ตัวบลูลีเลยสอซ่าหยอกเคยว่ะใช่ป่ะไอ้หนูนี่ตัวปริตัตก็ตัวละละนี่ปะเฉินน่ะตัวไอ้ปะฉ่ายนี่เนี่ยกำมานี่ไต่จ๋าไอ้นี่สอปะฉ่ายนี่ก็คิวป่ะคิวเสียแฮนซัมเนี่ยอย่าว่ะคิวกันแฮนซัมป่ะซ่าเนี่ยตัวก้องเนี่ยปုံนี้ป่ะแม้ตัวก้องเนี่ยปုံนี้ปုံนี้แหละตัวปုံนี้เว้ยสิอ่ะตัวตะเกไม่ห่มအဲ့ဒါကတော့သူပြိသက်တွေကတော့ပူတိမှာပေါ့เนาะဒါပေမဲ့ကျွန်တော်အမြင်ဆိုလို့ရှိရင်တော့သူအဲ့လိုပြိသက်တွေအပေါ်ကိုအဲသူအဲ့လိုမျိုးလေးလေးစားစားဆက်ဆံတတ်တယ်သူအဲ့လိုမျိုးပြီးလို့ရှိရင်နောက်တစ်ခုကကျတော့သူဟိုရည်လို့ရှိရင်မျက်လုံးမပွင့်ဘူးအခုခုကြည့်မျက်လုံးပိတ်သွားပြီတင်လားအဲ့လိုမျိုးလေးပေါ့เนาะသူပြိကျွန်တော်ကြည့်ရတလားပေါ့เนาะသူပြိသက်တွေသူ့ကိုပြောတာအဲ့လိုမျိုးရည်လိုက်လို့ရှိရင်အဲတတ်တလေးပေါ်လာတယ်ပြီးရင်ရည်လိုက်လို့ရှိရင်အဲ့လိုမျက်လုံးပိတ်သွားတတ်တယ်အဲ့လိုမျိုးပေါ့ဗျာပြီးရင်သူ့ရဲ့ဟိုဟာပေါ့အဲဇပင်တို့ပါအဲ့လိုမျိုးအချုံပြောရရင်တော့အကုန်လုံးပါပဲကောင်းပါအဲ့ဒီမှာကောင်းပါပြိသက်တွေတော့များတယ်အများကြီးချစ်ကြတယ်သူဟုတ်မင်းရောအကိုဆိုရင်ကအကိုကဟိုပချိုင်လေးတွေကကောင်းပါလေးကြိုက်ကြတယ်လीဆိုတော့ပချိုင်လေးကတော့အဲคิวပေါ့ချစ်စရာလေးပေါ့ handsome လေးရပါတယ်คิวကန် handsome ပါဟုတ်ကျေးဇူးတင်ပါတယ်โอเคခင်ဗျာရှင်ဟေးအခုပချိုင်ရတာပါပဲပချိုင်ပါပဲဟာတသိလေးမောင်လေးကအဲရှင်းမြက်ရှင်းမြက်ဟိုမှာပါတယ်ရှင်းမြက်ကတော့ရှင်းတော့ကျွန်တော်ကပြောရင်အဲ့လိုမျိုးပချိုင်ရကြီးပါမိုက်စတလန်တွဲနဲ့ပဲကျွန်တော်တို့စသီးခဲ့တာကျွန်တော်တို့ Sign of Love မှာနေရတာအဲမြင်းမို့ညီမလေးကိုဒါခင်ခဲ့တာခင်ရဲ့ဆိုတာသူကဘယ်လိုလေးလဲဆိုတော့စရောက်သေးဟောသူကအဲ့လိုမျိုးလေးသူကပြိသက်ကိုသူကလတ်လာလေးပြချင်တာသူကအဲ့လိုမျိုးတစ်ခုအစင်မပြေဘူးဆိုလို့ရှိရင်သူကအများစိတ်ဆိုးတယ်အာမိတ်ကတားလေးနည်းနည်းလုပ်ပေးသူကဒီဒီလေးပေါ့နော်အဲ့လိုမျိုးတိတိကျကျလေးအခုဒီနောက်ဆုံးလေးမှာဗာကြားလေးရဆိုကျွန်တော်နောက်ဆုံးရိုက်ခဲ့ရဆိုဂျားထဲမှာတော့အများကြီးပေါ့နော်ကျွန်တော်တို့အပျောက်ဆုံးနေတော့အမှန်တရားတို့ဒါအများကြီးလူပညာတရားကြော်ညာပြက်ကလေးအများကြီးစုံခဲ့ပြီမြဲနောက်ဆုံးမှာဆိုဂျွာလေးနဲ့ပူစာရိုက်တော့ဒါရိုက်တာသူကဗာပြောလဲဆိုတော့ညီမလေးအဲ့လိုမျိုးဒီဒီကျကျလေးတိတိကျလုပ်တာရမ်းကောင်းနေတဲ့အခုသူ edit ထိုင်နေအချိန်မှာပေါ့နော်အဲ့လိုဟိုပရိသတ်ကကြည့်လို့ရှိရင်လှလှလေးအဲထွက်လာရဲဆိုတော့အဲ့လိုမျိုးလေးဆိုတော့ကောင်းပါတယ်အဲ့ဒါလေးဟုတ်အဲမြန်မာပြည်ညီမလေးပေါ့အဲ့လိုမျိုးတော့မဟုတ်ဒီတိုင်းနေနဲ့လာပါတယ်သူကအဲ့ဆိုအဲ့လိုမျိုးသူကသူ့ကိုသူအမြဲတမ်းအဲ့လိုမျိုးစိတ်တိုင်းမကြောက်စိတ်တိုင်းမကြောက်ဆိုတာဒီထက်ပိုကောင်းခြင်းတယ်သူကအမြဲပိုကောင်းခြင်းတော့じゃအဲ့လိုမျိုးလေးပေါ့နော်ဟုတ်ကဲ့ပါမီးရောတက်ကိုမင်းစတဲ့ဘောင်းတရားလေးနင်းခဲ့တော့ထင်ခဲ့တာလေးနဲ့ဒီခင်ဝိုင်းကမှပတ်သက်မှုလေးရှိတာကိုနေ့ကဘော2013လောက်ပဲဆန်ဟောလက်နော်ဟုတ်တယ်ဟုတ်တယ်2013လောက်အဲ့မှာဆန်ဟောလက်စီဇန်3မှာစပြီးတော့ဆုံးဖြစ်တာပေါ့နော်ဟုတ်ဆုံးဖြစ်တာဟုတ်ဟုတ်ဆိုတော့ခင်ဝါတော့တဲ့ဘလိုမျိုးกว่าမခင်ခင်တော့ပုံစံနဲ့ကိုကဒီတိုင်းမှာပဲစစရာသဘောကောင်းတဲ့ပုံလေးပါပဲသဘောကောင်းတဲ့ပုံလေးပုံလေးတဲ့သူကပုံလေးပဲရှိရသူကတကယ်မဟုတ်ဘူးတဘောကောင်းနေလို့အစနေလေကဟိုရုံလေးနဲ့ဟိုစိတ်နဲ့လိုက်တယ်ပေါ့နော်အင်းတဘောကောင်းစိတ်ထားနဲ့ရုံနဲ့လိုက်တယ်သူအဲ့လိုပြောချင်တာဟောတကယ်တဘောကောင်းနေစရဲကအဲ့တော့စခင်လာတဲ့နေရာအခုချိန်ထိလဲအာဒီတိုင်းမညမ်းတဘောကောင်းနေပြီအလုံးလုံးလို့လဲအရင်ဟိုအာလုံးလုံးရကောင်းနေတိုင်မင်းလို့ကောင်းနေတိုင်မင်းလို့ကောင်းနေအပေးယူမြမြလေးအဲ့လိုမျိုးကြောင်းနေကြောင်းအခု series ရိုက်ထားတာလည်းရှိရဲဆိုအဲ့လိုရိုက်ခွင့်ပေါ်မှာဆိုရှင်အခုညီမကဒီလိုလေးလုပ်ချင်နေလေကအဲ့လိုမျိုးဆိုလို့ရှင်လည်းပြောတယ်ညီမအဲ့လို acting ခုနလို့ဆိုလို့ရှင်အမြဲအနိုင်ကျင့်တာပေါ့အဲ့လိုရိုက်ခွင့်ပေါ်မှာအနိုင်အနိုင်ကျင့်နေရတာပဲတော်တော်တော်ဘယ်မှာနေလဲတော်ဘယ်နားမှာရဲတော်အဲ့လိုမျိုးက control control လုပ်တယ်တော်အဲ့လိုအရှိမနေတော့နည်းနည်းလေးညာဘက်မှာနေအေးအဲ့လိုမျိုးအញ្ញအဲ့လိုအဲ့လိုမျိုးအဓိကအဲ့ဒါကောင်းပါတယ်ဘာပြောဟိုကိုယ့်ကိုလည်း give site တယ်ပြီးတော့တော်ဘလို့နေဘလို့မျိုးလေးထွက်လာမယ်ဆိုတော့သူကသိတယ်အဲ့လိုမျိုးဒီဒီကြကြလေကျွန်တော်အများကြီးတွေ့ဘူးတာပဲเนาะမင်းသမီးတော်တော်များနဲ့တွေ့ဘူးတာဆိုတော့အဲ့လိုမျိုးဟိုရိုက်တဲ့ခါမှာဆိုလေသူကအဲ့လိုတိတိကျကျလေးသူကလုပ်တာဆိုတော့သူတယောက်တည်းတော့မဟုတ်ဘူးအားလုံးဆိုတော့ကောင်းကောင်းစီတယ်ပေါ့เนาะဟုတ်အဲ့လိုဒီကောင်ကြီးကမောင်မရေမှာညောင်းကတတိဒီဆောင်ချောဆောင်ဆက်ပဲရှင်းပြလာလို့ပါဘယ်တော့ကိတနာရေကျလို့ရောအဲ့ဒါတော့မဟုတ်ဟုတ်တယ်အဲ့ဒါတော့ဟုတ်တယ်ကျွန်တော်မောင်နှမ3ယောက်မှာဆိုလဲကျွန်တော်ဟိုဘယ်အဲ့လိုမျိုးညီမလေးလာတယ်လို့ကြည်နေတယ်ပြီးွားညီမလေးထွက်သွားတယ်ဆိုဟာဟိုပြောလို့ပြောမှာမလို့ပြန်မပြောနဲ့တော့ဟိုကိုအကူကချောဆောင်အဲ့လိုမျိုးလေးပေါ့နော်ပြောကြတာပေါ့စတာပါမောင်လေးလည်းချောပါတယ်ဟုတ်တယ်အဲ့ဒါတော့ဟုတ်တယ်ကျွန်တော်မြင်ဆိုရင်တော့သူ့မောင်လေးကပူချောတယ်ရှင်မြတ်ကပူချောတယ်အဲ့ဒါတော့မောင်နှမ2ယောက်မှာဆိုဟုတ်တယ်ရှင်မြတ်ကပူချောတယ်အေးပြီးရောအဲ့တော့ဒီဘောပြန်လာမို့
ဟုတ်တယ်တကယ်သူတကယ်ကိုနေစားရတာအဲ့လိုဟာသူမင်းလေးကိုတော့တက်လိုက်တာဟုတ်တယ်တကယ်ကိုနေမှာစားနေတာအောင်ပဲခိုင်းတာပါတော့တက်ပြီးစားနေရှိတာပေါ့ရှိတာပေါ့ဆိုတာအောင်တယ်လိုက်တော့အဆောပေါ့လေပေါ့လေဟုတ်အေးရှိတယ်ရှိသားဟုတ်လေပြိတက်တွေပေါ့နော်ပြိတက်တွေအဲ့လိုမျိုးရှိတယ်ဒါပေမဲ့ကျွန်တော်ကပြောပါတယ်မလုံးနဲ့ तू อ่ะ तू อ่ะအဲ့လိုမျိုးရည်စားထားတဲ့ထားခြင်းနဲ့စိတ်ရှိတာမဟုတ်ဘာလို့ဆိုတော့ဟုတ်မဟုတ်အဲ့လိုမျိုးဆိုတာမဟုတ်လေဘယ်လိုခေါ်မလဲအဲ့လိုထားခြင်းစိတ်မရှိဘူးဆိုတာအဲ့လိုတယောက်တည်းအေးစေးအလုပ်ကိုပဲ तू อ่ะကြူးကြူးစားစားလုပ်တတ်တဲ့ तू ဆိုတော့လေအဲ့လိုအမြဲတမ်းတော့ကျွန်တော်အဲ့လိုပဲပြောပြတယ်ပိတ်ထားပါဘယ်အဲ့အဲ့လိုချိုးတင်ပိတ်တာကိုညမဆိုတော့သိရမလားချိုးတင်ပိတ်တာဟုတ်ပါလေဟုတ်လားလေးရဟုတ်လားวิลเลียมพอล่ะคือเกี่ยวกับโอเคอ่ะใช่มวยซาวဟုတ်တယ်เนาะเปลี่ยนเลยဆိုရင်တော့ကောင်းတဲ့ဆန်တိုက်တယ်ဆိုတော့จ้าမိอ่ะနေပြေမှာ crash တယ်မရှိတော့ဘောအခုပြိတက်တွေอ่ะဒီကောင်မလေးလည်းအများကြီးပြီးတော့မင်းလေးတကယ်ကြီးအများကြီးတော့မရှိတော့ဟိုလိုအဲ့လိုတော့မရှိဒါပေမဲ့အခုကြိုက်တဲ့မိခေอ่ะအများကြီးပါပြိတက်တွေပေါ့เนาะအဲ့လိုမျိုးဆိုပြိတက်ပေါ့ဟိုလိုမျိုးတော့ဟိုကျွန်တော်လည်းအဲ့လိုမျိုးမရှိဘူးအဲ့လိုမျိုးဆိုတော့တယောက်တည်းပဲအေးအေးဆေးဆေးနေတယ်အဲ့လိုမျိုးဆိုတော့ยาตะเมียปะสันมีบ่าวกระโดดเลยฉันเลยมาเนาะไอ้ลูกนี่นับเพียงเอาลูกตะคู่ลงผู้สิโอเคตาดุตาจุขอล่ะต้องกลับไปคู่นับเพียงหลู่มีมาตูขอมาเออนับอะไรดูก็ก้าวหน่อยก้าวหน่อยก้าวหน่อยนะก้าวหน่อยไปเปล่ามาว่ามาบีหน้ามาอย่ามาเอ้ยไม่ก้าวหน่อยเลยเปล่าเลยอย่าก้าวหน่อยဆိုလို့ရှင်တော့အကွာလို့ view siteဒီ site တက်တာပေါ့နော်ကောင်မကောင်မလေးတွေဘာမှမဟုတ်ကောင်မလေးတွေကိုချစ်လာမယ်ကောင်မလေးကိုချစ်လာမယ်ကောင်မလေးကိုကိုဟုတ်တယ်မလား view site တက်တယ်ဟုတ်တယ်မလားမမေးရဘူးလေမသိကျွန်တော်နားပိတ်တာအဲကောင်မလေး view site တက်မယ်လို့ထင်တယ်ပြီးတော့အဲ့လို view site တက်မယ်လို့ထင်တယ်ပြီးတော့အဲ့ဒါလေးထဲနေသလိုပြီးတော့ဆိုတော့ဆိုလို့ရှိရင်တော့အဲ့လိုဟောအနုပညာရှင်ဖြစ်တဲ့အတွက်အဲ့လိုအငြင်းတဲ့အလုပ်တွေကလုပ်နေရတာဆိုတော့ဟိုအချိန်မပေးနိုင်တာတော့ဘာလို့လဲရှိကောင်းရှိနိုင်တာပေါ့เนาะဆိုတော့အဲကောင်းတဲ့ချက်နဲ့မကောင်းတဲ့ချက်ပေါ့ဒါပေမဲ့ तू အချိန်ပေးနိုင်တဲ့ခါမျိုးဆိုတော့ဒီချာ view site ပေးနိုင်မယ် तू လို့ထင်တယ်ပြီးတော့တစ္ဆာရှိမဲ့ तू မျိုးလို့တော့ထင်ပါတယ်ဟုတ်ကဲ့ရွေးချယ်တင်ပါတယ် तू ထင်ပါတယ်ကိုခွဲပြောတာညောင်းရွေးချယ်တင်ပါတယ်ခေါ်တယ်လားကောင်းမြတ်ခေါ်တယ်လို့ရှင်းဆိုတော့ဟိုပေါ့အဓိကကကံကောင်းတာအရင်ပြောရမယ်ဆိုရင်အညီမလေးမေမြင့်မောကသူကအဲ့လိုမျိုးကြီးစားမရှုပ်ကြီးစားမရှုပ်ဘူးသူကအဲ့လိုမျိုးဘယ်တော့တာဘယ်လာလာအမေမိဘအမြဲပါတယ်မပါဘူးဆိုရင်လည်းသူ့ရဲ့မောင်လေးကအမြဲပါတယ်ဆိုတော့အဗိုင်းပြီးပြောဟိုလက်တွဲပေါ်ဖြစ်လာမယ့်ယောက်ျားလေးကအရင်ကံကောင်းတယ်အဲပြီးလို့ရှိရင်နောက်တစ်ခုကအဲကောင်းတာတွေများပါတယ်ပြီးလို့ရှိရင်သူကအဲ့လိုမျိုးဟိုနားလည်မှုဟိုအဲ့လိုမျိုးပေးတဲ့အဲ့လိုမျိုးပေါ့နော်ဆိုတော့ကောင်းတဲ့အချက်တွေများပါတယ်ဟိုအခုလောလောဆယ်ကတော့သူကဒီအနုပညာအလုပ်လုပ်နေရဖြစ်တဲ့အတွက်ကြောင့်မလို့ဟိုအလုပ်လုပ်နေရတဲ့သူတယောက်အနေနဲ့ကံဟိုဘယ်လိုပြောမလဲအချိန်မပေးနိုင်တာမျိုးတွေတော့အာရှီကောင်းရှီမှာပေါ့နော်အဲ့ဒါလေးတွေတော့ရှိပါတယ်ကောင်းတာများပါတယ်အရင်ကံကောင်းမှာပါဟုတ်